ပြောင်းလဲလာတဲ့ခက်စနစ်အရလူငယ်တွေရဲ့တင်ကြားမှုတင်ယူတတ်များမှုမြန်ဆန်တာကိုလေ့လာရှုလို့မရဘူးလို့ပြောဆိုကြပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ် အခုနောက်ပိုင်းမှာလူငယ်တွေကိုထိန်းချုပ်နေနေရာမှာမိဘတွေအနေနဲ့အမှားလုံးမှလားဆိုတဲ့စိုးရိမ်စိမ်မျိုးနဲ့ထိန်းချုပ်မှုမလိုပဲမျက်ခြင်မပြတ်ဖို့အဓိကလိုအပ်တယ်လို့ ဟီယာရင်ဝမ်အနာသာအခရော့စ်ဂျန်နရေးရှင်းဆွေးနွေးပွဲမှာဘယူတီဘလော့ဂါမဝင်းမင်းတန်းကပြောပါတယ်လွတ်လပ်ခွင့်ပေးတာကိုမပေးဘူးဆိုရင်ကလေးတွေရဲ့လူမှုဝန်ကျင်ကအချင်းမြောင်းလာပြီးအင်ဖော်မေးရှင်းတက်ကနိုလော်ဂျီဖြစ်တဲ့ဒီဗိုက်စ်တွေပေါ်မှာပဲအဖော်ပြလာတော့မှာဖြစ်တယ်လို့မဝင်းမင်းတန်းကဆက်ပြောပါတယ် basic human rights ပေါ့နော်အငါလည်းမှတ်မိုးနိုင်တဲ့အနေထားရှိမယ်ပြီးလို့ရှိရင်လည်းဟိုဒီကလေးကိုလည်းယုံကြည်ရလောက်အောင်သင်ပေးထားမယ်လုပ်ပေးထားမယ်အဲ့အတွက်ကြောင့်မလို့ သူရဲ့လူတယောက်ဖြစ်တည်လာတာဖြစ်တဲ့အတွက်ကြောင့်မလို့သူရဲ့အခြေခံလိုအပ်တဲ့လိုအပ်ချက်လေးတွေလွတ်လပ်ခွင့်လေးတွေကိုတော့ကျွန်တော်မပိတ်ပင်ဘူးလို့ကျွန်တော်တော့ဟိုကိုသာသားသမီးရှိရင်ဆိုတဲ့ဟာကိုကျွန်တော်တွေးမိတာပေါ့နော်လူကြီးနဲ့လူငယ်အမြင်မတူတာတွေရှိတာကိုညှိနှိုင်းပြီးလူကြီးတွေကလူငယ်တွေဝါသနာပါတာကိုထိန်းချုပ်လှုပ်ဆောင်ပေးတဲ့နယ်လို့ဒါရိုက်တာမောင်တီကတော့အကြံပြုပါ
အဲ့ဒါစကြောင့်ကျွန်တော်တို့မှာပြဿနာမရှိဘူးကျန်တဲ့ဟာတွေဆိုရင်တချို့ဟိုဆိုကြလို့သူသူရဲ့ဟက်ဘစ်တစ်ခုကြောင့်မကြိုက်တာရှိတယ်ဆိုတော့ကျွန်တော်မပြောဘူးအေးတနေ့ကအဲ့ဒီတညာလုံးမိုက်ဘူးနော်ဒါကသူရဲ့ဟက်ဘစ်ဘာလို့သူတကယ်ချင်းတယ်ကိုလည်းနိုင်ငံသားမအောင်အညမှသူကပြောလို့ရတယ်ဟုတ်ပါဘူးအဲ့အဲ့အဲ့တညာလုံးဂိမ်းနေဆိုတော့ပြောတယ် order ဖြစ်တယ် အမလည်းအခုတော့မထသေးဘူးအဲ့ဒါ session ကနေတုံးဆောင်ငါအတွင်ကိုလူငယ်တွေလို့ရေပူရတတ်မှတ်ကြပြီးလူငယ်တွေရဲ့စိတ်ကူးစိတ်တန်းကကဘာကြီးကိုပြောင်းလဲပြစ်နိုင်တဲ့အထိအစွမ်းရှိတယ်လို့ဆိုကြပါတယ်ရှင်ကျွန်မရှူမွားအောင်ပါ